بسم الله الرحمن الرحيم نحمده ونصلي على رسوله الكريم أما بعد لذاته تناطق شين تروزين بولو كميا جنو طهارت نبتبيرو مسألة ريغو لنغير يكا تيم جاني زيب شباره ديرو إن شاء الله ديني اسي زيما وزونة بتتة أچو تي تين تي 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 مسألة أچو غو تيم جانتو ما بشباره ديرو چنورو آلوم تي جاره وزو ما فرس بنا كوشي لے سرو وزو ما فرس لي كوشي باره وزو يه فرس لي كو غا پتما دکو غا مينا دکو لونغو تي چين دوتيا دکو غا لكو درانزي اپاوين سي جين تدیا دکو غا اوغان يه لی بون دبونغو مسا لون چين سروتا دکو غا چراو کو چي ميسي اپاوين سي جو جين داگا وزو يه فرس لي كو شت أري فرس لي كو غو چانو ميه قرآن ما اللہ شين سورا ما ادا ما دي آيات دو يا أيها الذين آمنوا إذا قمتم إلى الصلاة فاغسلوا وجوهكم وأيديكم إلى المرافق وامسحوا برؤوسكم وأرجلكم إلى الكعبين سورة دي آيات ما الله شيء أتي إلى أميشي ثار ديرو دي آيات كي ثاو ثانه وزوية فرس كا لي كو بنا ديرو وزوية فرس كا لي كو ما نبتة جنرو مينا بو مينا كو تتنيا ما مينا تكو لونغو تكا ပြီးတော့မျက်နာတစ်ခုလုံးဆိုတော့မျက်နာရဲ့အတိုင်းအတာကဘယ်လောက်လဲဒီတော့ဖိကပြင်းနာရှင်တွေကတင်ပြတယ်မျက်နာဆိုတာဓာတ်ကိုခေါ်တာလူတစ်ယောက်တစ်ယောက်နဲ့တစ်ယောက်မျက်နှာချင်းဆိုင်ပြီးကြည့်ရင်ကိုယ့်မျက်လုံးကသူ့ရဲ့မျက်နာကိုဘယ်လောက်အတိုင်းအတာမြင်ရလဲအဲ့ဒါဒီမျက်နာပဲအဲ့ဒီလောက်အတိုင်းအတာကိုပြအောင်စေးရတော့အဲ့ဒီလောက်အတိုင်းအတာဒီဘယ်ကနေပဲထိလဲဆိုတော့ကျွန်တော်တို့
ထဲ့ရတီအရာဒီတာမျက်နာရဲ့အတိုင်းတာပဲအဲ့ဒီမျက်နာအပြင်ပေါ်မှာရှိတဲ့နေရာအလုံးကိုပူစုလုပ်တဲ့နေရာမှာရေရောက်ဖို့ရေဆေးဖို့လိုအပ်တယ်ဒီတော့မျက်နာရဲ့မျက်နှာပြင်ကိုဆေးရဒီတော့ဒီထဲမှာကုလီလုပ်တာနှာခေါင်းနဲ့ရေသွင်းတာဒါက forest တဲ့မှာမပါအကြိမ်လူတစ်ယောက်ကကုလီမလုပ်ပဲနှာခေါင်းနဲ့ရေမသွင်းပဲမျက်နှာကြီးပဲတင်လေဝစုကတော့ပိုင်နေဒါက forest အတာဖြစ်သွားပြီ forest town ကိုချီသွားပြီတော့ဒီတော့ကုလီလုပ်တာနှာခေါင်းနဲ့ရေသွင်းတာက forest မဟုတ်တာကတော့ sunnat ပဲတော့ဒီတော့မျက်နှာရဲ့အဓိကမျက်နှာရဲ့ forest အတိုင်းတာဒီမျက်နှာရဲ့ပြင်တစ်ခုလုံးကိုဆေးရတော့ဒီတော့ဒီနေရာမှာတချို့မိတယ်အော်ကျွန်တော်တို့ဒီမျက်လုံးပေါ့မျက်လုံးဆိုရင်ရောမျက်လုံးဆိုရင်လည်းမျက်လုံးရဲ့အပေါ်ပဲဆွေးရဒီမျက်လုံးအတွင်းမျက်စံမျက်အိမ်တွေမပေါ့မျက်အိမ်တွေမပေါ့ဒီမျက်လုံးရဲ့တော့ဒီအပေါ်ပိုင်းမျက်ခွန်ပေါ်မျက်လုံးရဲ့ဒီဘေးပတ်ပတ်လေးပေါ့တနည်းအားဖြင့်မျက်နှာရဲ့အပေါ်မှာရှိနေတဲ့အသားအကုန်လုံးကိုဆေးရတော့ဒီအလေးကတော့မျက်လုံးအတွင်းထဲမှာရှိနေတဲ့တော့မျက်စံမပေါ့ဘောတော့ဒီအတွက်ကြောင့်ကျွန်တော်တို့မျက်ကမှန်နေပါလိတက်တယ်သူဆိုရင်ကိုယ်စုလုပ်ဖို့အတွက်မျက်ကမှန်ချော့เสียမလို့အဲ့ဒီမျက်ကမှန်တက်လျက်သားနဲ့ပဲသူကိုယ်စုလုပ်လိုက်ကိုယ်စုပိုင်တယ်နောက်တစ်ခုကနှက်ခမ်းနှက်ခမ်းဆိုရင်လည်းပဲတော့ forest ကအတိုင်းတာတော့ကျွန်တော်တို့ပါဇက်ကိုပိတ်လိုက်ဘလောက်အတိုင်းတာအပြင်မှာမြေနေရလဲပုံနေရလဲအရာဒီတာ forest ပေါ့နော် forest ကအတိုင်းတာဒီတော့နှက်ခမ်းရဲ့ဒီအပြင်ပိုင်းဒါဒီတာမျက်နှာလေးမှာအကျုံးတွေနဲ့ဒါဒီလေးပဲတော့ forest ဖြစ်ဒီတော့အဓိကတင်ပြချင်တာကဘုဇုမာ forest ပါလေဆိုတာကိုကျွန်တော်တို့သိဖို့လိုအပ်နော်ဟိုပါချောက်လေးဆိုရင်နော်ဒီတော့တစ်ခါတစ်ခါပြီးလို့ရှိတယ်အများကြီးလူတွေရှိတယ်အမှရေကအရန်နေလို့နော်ဘုဇုကို forest လောက်ပဲလုံးလိုက်ပါလို့ပြောရင်ဘုဇုရဲ့ forest ကဘာလည်းမသိနော်အဲ့တော့မသိတဲ့အခါကျတော့ဟိုအဆအဆုံးလုံးနေတဲ့သူတယောက်ရေတုံးလိုက်တာနောက်လူရေမလောက်တော့နော်ဒီတော့ဘုဇုကတော့ရေလုံးလုံးလောက်ရှိတဲ့အချိန်မှာဘုဇူကိုလုံးဝပြပြဝဝလောက်ကပဲဆွနတ်နီလန်းနဲ့ညီလောက်ကအဲတခါတခါဒီလိုအခြေအနေပေါ်ရေကနည်းနည်းလေးပဲရှိတယ်။ဟောကျွန်တော်တို့လမ်းချီးတပည့်သွားတော့ရေတံဘူးနော်တပူစာလောက်ပဲဒီတော့ forest လောက်စီးဆိုတော့နော် forest ပါလဲမသိရင်အဲ့ဒီမှာခတ်နော်တခါတခါဒီလိုအခြေအနေလဲဂျုံဝတ်တဲ့ဥမာဖြစ်ကိုဘုဇူကိုအစအနေအဆုံးတခါလေးလုံးမယ်ဆိုရင်နော်ဥမာနမတ်အချိန်ကုန်သွားတော့နမတ်အချိန်ကုန်တော့နမတ်ချိန်ကကျွန်တော်တို့ခရီးတစ်ပါးလေးအမြဲသွားတော့ဒါမျိုးခဏခဏဂျုံသွားတယ်တနည်းရောက်တယ်နော်နမတ်အချိန်ကုန်မှု3-4မိနစ်ပဲဂျန်တော့တော့အမြန်ဖက်က
အမြန်ဖတ်ရမယ်ဆိုတော့ဝူဇူလောက်တော့ဝူဇူကို first လောက်ပဲဒီနေရာမှာ sunnat တွေလောက်ဖို့အယူမကြည့်တော့ဘာလို့လဲ sunnat ကို being side ပြီးလုံနေဒီဘက်က first လွတ်သွားလိမ့်မယ် first namaz လွတ်သွားလိမ့်မယ်ဒီတော့တီးအတွက်ကြောင့်မလို့ဝူဇူရဲ့ first ကိုတည်ထားရအဲပုံမှန်အချိန်နေမှာတော့ဝူဇူကို sunnat တည်လိုက်အတိုင်းချက်ချာနာနာလုပ်ဖို့လိုအပ်တယ်နော်အဲ့ဒီအတွက်ကြောင့်မလို့လူတယောက်ကအကဲဝူဇူရဲ့ first ပဲလို့ပါရစ်ပဲလို့မဆိုင်သူပါဇက်ကြီးကိုတော့ဒီလိုအဲ့လိုမျက်နှာတိတ်ရင်အဲ့ဒါအဲ့ဒီမျက်နှာတိတ်တာဒါအထမမြောက်ဘာဖြစ်လို့လဲဆိုရင်သူကဒီနှခမ်းကြီးမရောက်တော့တော့ဘာလို့လဲဆိုရင်သူကနှခမ်းအဲ့လိုလုံထားတာဟုတ်တော့အဲ့ဒီအတွက်ကြောင့်မလို့တော့ဒီနှခမ်းပေါ့ကျွန်တော်တို့တယောက်နဲ့တယောက်ပုံမှန်ပါဇက်ပိတ်ထားတဲ့အချိန်ကြာရင်မြင်ရတဲ့နှခမ်းရဲ့အပေါ်သားတနည်းအားဖြင့်မိန်းကလေးတွေနှခမ်းကြီးဆိုးတဲ့နေရာပေါ့လေအဲ့ဒီနေရာဒီဒါတော့ဟိုစတေးစီရမယ်တဲ့မှာပါတယ်နောက်တစ်ခုကတော့မြခုံးပေါ့မြခုံးမွေးတွေပါတွေကမြခုံးမွေးနဲ့ตาတွေတော့အရန်ထူထဲနေလေဆိုရင်တော့အတွင်းနဲ့ရေရောက်ဆရာမလို့အကြေးအရန်ထူထဲနေတာမဟုတ်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူအများစုရဲ့မြခုံးမွေးနဲ့ตาတွေကဘယ်လောက်ထူထူထဲထဲမရှိကြပါဘူးဒီအတွက်ကြောင့်မလို့တော့ဒီအတွင်းနဲ့ရေရောက်ဖို့လိုအပ်တယ်တော့ဒီတော့ဒီအတွင်းနဲ့ပေါ့မြခုံးသားမိသားဖို့ဒီခြေရောက်ဖို့လိုအပ်တယ်နောက်တစ်ခုကเนาะကျွန်တော်တို့ဒါကမျက်နှာရဲ့အတိုင်းဒါပေါ့เนาะเนาะအကယ်လက်ကိုစီးတယ်ဆိုရင်လက်ကတထောင်စစ်အပါဝင်စေးရတထောင်စစ်အထိမုတ်တထောင်စစ်အပါဝင်စေးရတထောင်စစ်အပါဝင်စေးရเนาะဒီတော့တထောင်စစ်တစ်ခုလုံးเนาะကိုစီးတဲ့တဲမှာတထောင်စစ်တစ်ခုလုံးပါသွားရတထောင်စစ်အထိပဲစေးရမှာမဟုတ်တထောင်စစ်ကိုကြော်ပြီးတော့စေးရနော်ဒါကဒုတိယမြောင် forest ကလက်နော်နောက်ထပ်တစ်ခုကမဆာတတိယမြောင် forest ကဥကောင်းမဆာဒီတော့ဥကောင်းမဆာမသိ forest ကအတိုင်းတာက၄ဘုံဘုံတပုံနော်၄ဘုံဘုံတပုံမဆာလောက်တာနော်ဒီတော့လူတစ်ယောက်က forest ကအတိုင်းတာဆိုရင်ဒါလောက်မဆာလောက်လိုက်တယ်ဆိုရင်လည်းပြီးသွားဒါ forest အတာဖြစ်သွားပြီသူ့ဘီမဲ့လည်းပဲ sunnat ကပါလေဥကောင်းတစ်ခုလုံးကိုမဆာလောက်တာဒါ sunnat ပြည့်နော်ဒီတော့ဝုဇူကိုလောက်တဲ့နေရာမှာတော့တော့ကျွန်တော်တို့ sunnat သီလအတိုင်းလုပ်ရမယ်ဒီတော့ကျွန်တော်အခုရှင်းပြတာက faras ပါလေဆိုတာတည်အောင်ရှင်းပြတာဖြစ်တယ်အဲနောက်ထပ်တစ်ခုကပါလေဆိုတော့ခြေထောက်ကိုရေးစည်းတာတော့ဒီနေရာမှာလည်းပဲတော့ခြေမျက်စိအပါဝင်ခြေမျက်စိကိုအကျုံးဝင်ပြီးတော့စေးရခြေမျက်စိအထိပဲမဟုတ်ခြေမျက်စိခြေဖနောက်ခြေဖဝါခြေဖမိုးခြေချောင်းချာအကုန်ပါလေတော့အဲ့ဒါကိုစေးရတော့ဒါဒီဝသူရဲ့ faras ၄ခုပေါ့နော်ဒီတော့ first league ကိုမှကျွန်တော်တို့၃ချိန်၃ချိန်လုပ်တယ်ဒါ sunnat เนาะတစ်ချိန်လေးလုပ်ရင်လည်းပဲ first ကတော့တောင်းဝန်ခြေသွားပြီဒါပေမဲ့ first league ကိုမှ first league ကိုလုံးပေါ့၄ခုလုံးမှစီးရတဲ့နေရာက၃ခုမဆလုပ်ရတဲ့နေရာက၁ခုเนาะမဆလုပ်ရတဲ့နေရာကတော့ပြဿနာမရှိဘူးဒီအပေါ်ရန်လေးဆွတ်သွားရင်ရเนาะသူ့ဘီမဲ့လည်းပဲစီးရတဲ့နေရာ၃ခုကိုစီးတဲ့နေရာမှာနည်းနည်းလေးမှခြံသွားလို့မရဘူးပြပြဝဝခြေရောက်ဖို့ရေးစီးဖို့လိုအပ်တော့ဒီတော့လူတယောက်ကဒီ forest အတိုင်းတာပေါ်မှာတော့သူဒန်းဆူထားတယ်ဒန်းဆူထားတယ်ဆိုရင်တော့ဒါပြဿနာမရှိဘူးဒန်းကတော့သူကအသားလေးကိုရီရောက်ချင်းမှာဒါအသားစီမဖြစ်စေအဲ့ဒီအတွက်ဒန်းဆူထားရင်လည်းပဲဝူဇူလုံးလို့ပိုင်တယ်သူပြင်မဲ့လည်းပဲသူကဘာဆူထားလဲဆိုတော့လက်သိန်းညီဆူထားတယ်နှာခမ်းညီဆူထားတယ်ဒီတော့လက်သိန်းညီဒီတော့လက်သေးအပေါ်မှာသူကလက်သေးတည်တာလက်ထဲမှာအကျုံးဝင်နေလေလက်သေးပေါ်ရှိရောက်ရသူ့ဘေးမှာလက်သေးနီဆိုးထားရင်လက်သေးနီဒီလက်သေးပေါ်ရှိရောက်ဖို့အတားဆီးဖြစ်တဲ့အတွက်လက်သေးနီဆိုးထားလို့မစူလို့ရင်မစူမပိုင်ဘူးလက်သေးနီအရင်ကျွတ်ကဒီတိုင်းမဲ့နှာခမ်းနီနှာခမ်းနီမှာလေအခုနောက်ပိုင်းပေါ်တဲ့နှာခမ်းနီတော်တော်များများကတော့တော်တော်လေးဟိုနှာခမ်းနီတွေကအကောင်းစားတွေထွက်လာတော့တော့နှာခမ်းတောင်းတောင်းမပြတ်တော့တော့သူကနှာခမ်းအပေါ်မှာလုံးဝဒါစီးလိုမျိုးလုံးဝကာပြီးသားဖြစ်သွားတယ်ဒီတော့နှာခမ်းအတွင်းကြီးရောက်ဖို့တော့ဟိုအကာစီးဖြစ်နေတယ်အဲ့ဒီတော့တော့ဝူဇူလုပ်တဲ့နေရာမှာနှာခမ်းဒီကိုလည်းပဲချွတ်ကနောက်တစ်ခုကကျွန်တော်တို့အိမ်တုပ်စီးတယ်တော့လက်တွေခြေတွေမှာဝူဇူရဲ့ forest နေရာတွေမှာပြီးနေတယ်ဆိုရင်အဲ့ဒါကိုအတိချာချစ်ထုတ်ကဘာလို့လဲဆိုရင်အဲ့ဒါဒီလည်းပဲကြီးရောက်ဖို့အတားစီးဖြစ်စီဒီတော့လူတစ်ယောက်မှာတော့တချို့ချို့လူမှာလက်ငါးချောင်းအပြင်လက်တီတီလေးတချောင်းထပ်ပေါက်နေတာရှိတယ်။เนาะအဲ့ဒါဆိုရင်အဲ့ဒီတီတီလေးဒီလည်းပဲ forest ထဲမှာအကျုံးဝင်နေအဲ့ဒါကိုလည်းပဲထည့်ပြီးတော့ဆေးရ။အဲ့တချို့ချို့လူလက်ကလက်သေးပုံမှန်ထပ်ပူရှိနေတယ်။ပုံမှန်ထပ်ပူပြီးတော့အရှိကြီးသူထားထားတယ်။အဲ့ဒီလိုဆိုရင်သူ့ရဲ့လက်သေးအောက်เนาะသူဒီတိုင်းအမှုမဲ့အမှတ်မဲ့ဆေးလိုက်ရင်
တော့လက်သေးကရှည်နေတဲ့အခါကျတော့လက်သေးအောက်အတွင်းထဲကိုကြီးမရောက်နိုင်ဘူးဖြစ်သွားတတ်အဲ့ဒီတော့လက်သေးအောက်ကိုရှည်ဝင်ဖို့အတွက်လက်သေးအရှည်ဒီတိုင်းရတော့လက်သေးအရှည်ထားတာမပိုင်တော့လက်သေးအရှည်ထားမိထားတယ်ဆိုရင်အဲ့ဒါကိုဂယုဆိုင်ရတော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဟိုဝူဆူလုတ်တဲ့နေရာမှာမဆလုတ်တဲ့အခါမှာမဆလုတ်တဲ့အခါမှာကျွန်တော်တို့အခုလက်စေးတယ်လက်ကိုတရောင်စေးအပောင်ဝင်စေးတယ်တော့ CPU ကတော့တစ်ထဲမှာစူးနေတဲ့ရှည်လေးတွေရှိတယ်တော့အဲ့ဒါနဲ့ပဲကျွန်တော်တို့မဆာလုတ်လိုက်တယ်ဆိုရင်လည်းရတယ်တော့ရေအစ်စ်ထက်ယူရင်လည်းပဲပို့လို့ကောင်းတယ်ရေအစ်စ်ထက်ယူရင်လည်းပဲပို့လို့ကောင်းတယ်လက်ကိုစေးပြီးစေးလိုက်တဲ့အခါမှာလက်မှာရေးချန်နေသေးတယ်လက်မှာကြီးတစ်ပိုင်းသုံးလက်မှာတက်ရေးချန်နေသေးတယ်အဲ့ဒီရေအဟောင်းနဲ့မဆာလုတ်ရင်လည်းပဲရတယ်မဟုတ်ဘူးရေအစ်စ်ထက်ပြီးတော့မဆာလုတ်လိုက်ရင်ပို့လို့ကောင်းတယ်ဒါပေမဲ့ဒီလိုရေနဲ့တော့မဆာလုတ်လို့မရဘူးဥပမာအဖြစ်တော့ကျွန်တော်လက်ထဲမှာရေးမရှိဘူးသူပေမဲ့အခုနလက်ကိုစေးထားတော့လက်မှာရေတွေကစိုးနေတယ်เนาะအဲ့ဒီစိုးနေတဲ့ရေကိုပဲဒီလိုတုတ်ပြီးတော့မစားလုပ်လိုက်တယ်ဆိုရင်เนาะအဲ့ဒီလိုဆိုရင်เนาะမရဘူးဘာလို့လဲဆိုရင်ဒါကမာယီမုစတာမလ်ဖြစ်တယ်เนาะမာယီမုစတာမလ်ဆိုတာသုံးပြီးသားရေဖြစ်သွားပြီဒါတော့သုံးပြီးသားရေမဖြစ်ရဘူးเนาะလက်ထဲမှာရေပူနေတယ်ရေချန်နေတယ်အဲ့ဒါနဲ့မစားလုပ်လိုက်တယ်ရတယ်ဘာလို့ဆိုရင်เนาะထပ်ပြီးတော့ပိုက်အောင်မှာရေအသေးထပ်ယူလိုက်တယ်ယူပြီးတော့အဲ့ဒါနဲ့မစားလုပ်လိုက်တယ်ဆိုရင်ရဒီတော့မဆနဲ့ gas လည်းနဲ့နှမျိုးရှိတယ်။ကိုစုရဲ့အစိပ်ပိုင်း၄ခုမှာ၃ခုသည်စီးရတာ။တစ်ခုသည်မဆလောက်ကဒီတော့စီးတယ်ဆိုတဲ့နေရာမှာစီးခြင်းအထမြောက်လို့ပါလို့အဲ့လေတော့ကျွန်တော်တို့တော့စီးလိုက်တဲ့အစိပ်ပိုင်းကလည်းအနည်းဆုံးရေ၁၀နှစ်ဆက်တော့အောက်ကိုစီးကြရမယ်။အဲ့ဒါမှစီးခြင်းအထမြောက်เนาะအဲ့ဒါမှစီးခြင်းအထမြောက်တော့မဆိုရင်ရေနဲ့ပုတ်လိုက်သလိုဖြစ်နေလေ။အော်ဒီတော့တခါတခါရေအရန်နေလို့နည်းနည်းလေးနဲ့ဝူစီလုံးခရင်လဲဝူစီလုံးလို့တော့ရတယ်ဒါပေရေ10 20လောက်တော့လက်ကနေပြန်ကျတဲ့အတိုင်းဒါအဲ့လောက်ထိတော့ဆူရွှဲရအဲ့လောက်တော့မဆူရွှဲဘူးဆိုရင်တော့ဒါကရေနဲ့လက်ကိုပုတ်လိုက်တကယ်တော့ဖြစ်နေတယ်အဲနောက်ထပ်တစ်ခုကဘာလဲဆိုတော့မဆာလုတ်တဲ့နေရာမှာတော့ဥကောင်းဆူရွှဲစရာမလိုမဆာသည်ဆူနေတဲ့လက်နဲ့ဥကောင်းကိုပုတ်လိုက်ရင်ရတော့ရေဒီဥကောင်းပေါ်မှာတင်ချန်နေရမယ်ရွှဲနေရမယ်အဲ့ဒီလိုသဘောမဟုတ်နောက်တစ်ခုကတော့ဒီလက်စွပ်ဝတ်ထားတယ်လက်စွပ်ဝတ်ထားတယ်ဆိုရင်လက်စွပ်အောက်ကြီးရောက်ဖို့လိုအပ်ဒါတော့လက်စွပ်အောက်ကိုကြီးရောက်ဖို့အတွက်လက်စွပ်ကိုလှုပ်ပေးရတော့ဒါကတော့ဝူဆူရဲ့ Ferris နဲ့ပတ်သက်ပြီးတတိထားမယ်အချက်တည်းဖြစ်ဒါတော့ဝူဆူကိုဆွနတ်နီလန်းနဲ့အညီပြပြဝဝဆွနတ်နီလန်းနဲ့အညီလှုပ်ချင်တယ်ဆိုရင်တော့ဝူဆူရဲ့ဆွနတ်စုစုပေါင်း14ချက်တင်ပြတော့နံပါတ်1ဝူဇူလုတ်တဲ့နေရာမှာနီယက်လုတ်ပါတယ်နီယက်လုတ်ပါ။တော့ဒီတော့ဝူဇူမှာနီယက်လုတ်ရင်ဝူဇူရဲ့ဆဝါအဖြစ်ဝါရ။ဝူဇူမှာနီယက်မလုတ်ရင်ဝူဇူတို့ပိုင်သွားမယ်။ဟနာဖီမဇတ်မှာဆဝါတော့မရ။ဒီတော့ဝူဇူရဲ့ဆဝါတည်ရှိတယ်။ဝူဇူရဲ့အစိပ်ပိုင်းတွေကိုစီးတဲ့အခါမှာအဲ့ဒီအစိပ်ပိုင်းနဲ့လှုပ်ထားမိတဲ့ကိုနာစကီတာတွေကျွတ်သွားတယ်။အဲ့ဒါဝူဇူရဲ့ထုံမြမှုလေ။တော့ဝူဇူရဲ့ဆဝါတည်အဲ့ဒီဆဝါတည်ကတော့နီယက်လုတ်တဲ့သူပဲရတယ်။ဒီတော့ဝူဇူရဲ့နီယက်ဘယ်လိုလုပ်မလဲ။နောက်ဘယ်လိုလုပ်မလဲဆိုရင်ဝူဇူလုပ်ဖို့စတဲ့အခါမှာနောက်ကျွန်တော်မျိုးတန်ရှင်းမှုတန်ပြန်မှုရယူရန်ဝူဇူလုပ်ပါတယ်စသဖြင့်ပေါ့။နောက်အဲ့ဒီလိုစိတ်ကယေရှုပြီးတော့ဝူဇူလုပ်ပါ။နောက်ယေရှုပြီးတော့ဝူဇူလုပ်ကအဲ့တော့စိတ်ထဲကယေရှုနိုင်ရင်ရပြီနှုတ်တယ်နှုတ်ရှာတယ်ကနေစူနေစရာမလိုအောင်။နောက်ဒီတော့အဲ့ဒီလိုနီယက်လုပ်ခြင်းဆွန်နတ်ဖြစ်။နောက်တစ်ခုကနောက်ဝူဇူကိုဘစ်မစ်လာဟ်နဲ့အစပြုခြင်းဆွန်နတ်ဖြစ်။ဘစ်မစ်လာဟ်ဘစ်မစ်လာဟ်ရာဟ်မာနရာဟီမ်စသဖြင့်ဝူဇူကိုတော့တချို့ကျမ်းတွေမှာဘစ်မစ်လာဝါလ်ဟမ်ဒူလ illah တော့စသဖြင့်ပေါ့နော်တော့ဝူဇူကိုဘစ်မစ်လာနဲ့အစပြုခြင်းဆွန်နတ်ဖြစ်တော့ဒီတော့ဝူဇူရဲ့အစမှာတော့ခန္ဓာကိုယ်ဒီတစ်ခုမှမစေးခင်အရင်တော့လက်နှစ်ဖက်ကိုလက်ကောက်ဝတ်အတိ၃ချိန်ဆေးလိုက်ခြင်းလက်ကောက်ဝတ်တဲ့နေရာအတိ၃ချိန်ဆေးလိုက်ခြင်းဒါဆွန်နတ်ဖြစ်နောက်တစ်ခုကကျွန်တော်တို့မစ်ဆွာသုံးလိုက်တာတော့မစ်စဝတ်တုံးတာဒီတော့ဒီစမရှိတာတယ်မစ်စဝတ်တုံးပြီးဝူဇူလုပ်တဲ့သူနဲ့မစ်စဝတ်မတုံးမဲ့ဝူဇူလုပ်တဲ့သူနဲ့နမတ်စမှာဆဝတ်ပေါင်းအစ80กว่าတယ်အဲ့ဒီလိုလာရှိတာဒါပေမဲ့မစ်စဝတ်ရဲ့ထွတ်မြတ်မှုတွေအများကြီးပဲဒါတော့မစ်စဝတ်တုံးခြင်းဆွန်နတ်ဖြစ်မစ်စဝတ်တုံးနေနောက်ဆုံးမစ်စဝတ်မရှိရင်တော့မတော့လက်ကလေးနဲ့သွားဒီကိုပုတ်တိုင်လိုက်တာတော့ဒါဆွန်နတ်ဖြစ်တော့နောက်တစ်ခုကကုလီလုပ်တယ်ဝစတဲ့ကိုကြီးသွင်းပြီးပြန်ထွေးတယ်အဲ့ဒါကို၃ချိန်လုံးချင်းဆွန်နတ်ဖြစ်တယ်။နောက်နှာခေါင်းနဲ့ရေသွင်းပြီးစီချောတာ၃ချိန်လုံးချင်းဆွန်နတ်ဖြစ်တယ်။
ော်ဒီတော့ပစက်နဲ့နှကောင်းကိုစီးတဲ့နေရာမှာတိတိချာချာထိထိရရောက်စီးခြင်းဆွနတ်ဖြစ်တာအပေါ်ရန်ပဇလီကြီးထည့်ပြီးထွေးလိုက်တာမျိုးမဟုတ်ဘဲနဲ့เนาะဒါရိုဇာမရှိတဲ့အချိန်တွေမှာပေါ့ရိုဇာရှိရင်တော့အလောက်တီလို့ဆရာမလို့ပုံမှန်အချိန်တွေမှာထိထိရရောက်ပစက်ထည့်ကြီးထည့်တိချာပါစထဲမှာရေကိုမှွေနှောင့်ပြီးတော့မှပြန်ထွေးတာနှကောင်းလေးကိုလည်းတိချာတိတိရရောက်စီးတာเนาะအဲ့ဒါဆွနတ်ဖြစ်တယ်နောက်တစ်ခုကဘာလဲဆိုတော့เนาะဒါရီဒါရီကိုခေလာလှုပ်တာเนาะဒါရီကိုခေလာလှုပ်တယ်ဆိုတော့ဒီလိုမျိုးเนาะဒီလိုမျိုးလှုပ်တာเนาะဒါရီအတွင်းနဲ့เนาะအတွင်းနဲ့ကိုခေလာလှုပ်တာတစ်ချောင်းလေးနေနဲ့ဒါရီထဲကိုထည့်ပြီးတော့เนาะအတွင်းနဲ့ရေရောက်အောင်လှုပ်တာဒါဆွနတ်ဖြစ်เนาะနောက်တစ်ခုကနော်လက်ချောင်းအချင်းချင်းခေလာလုတ်တာလက်ချောင်းအချင်းချင်းခေလာလုတ်တာဒီလိုမျိုးဒီလိုမျိုးနော်ဒီလိုမျိုးနော်လက်နှစ်ဖက်ကိုခေလာဘယ်လိုလုပ်ရလဲဆိုရင်လက်နှစ်ဖက်ကိုဒီလိုထက်လိုက်နော်ကျွန်တော်တို့လက်ခုပ်တီးသလိုမျိုးလက်ဖွားချင်းထက်ရတာမဟုတ်လက်တစ်ဖက်ရဲ့အပေါ်မှာနောက်လက်တစ်ဖက်ကိုဒီလိုတင်လိုက်တာနော်တင်ပြီးတော့ဒီလိုမျိုးနော်ဒီလိုမျိုးလုတ်တာအဲ့ဒါခေလာလုတ်တယ်လို့ခေါ်တယ်အဲ့ဒါဆွနတ်ဖြစ်လက်ချောင်းလေးတွေကိုနော်နောက်တစ်ခုကဘာလဲဆိုတော့နော်ဒီတိုင်းမဲ့ခြေချောင်းလေးတွေကိုလည်းခေလာလုတ်တာဆွနတ်ပြက်နော်ခြေချောင်းဘလို့ခေလာလုတ်ကမလဲနော်ကျွန်တော်တို့ဒီမှာနော်ဒီဘေဘက်ကလက်သန်းလေးနဲ့ခြေသန်းလေးကနေစပြီးတော့နော်ကျွန်တော်တို့တစ်ချောင်းချင်းဒီတစ်ချောင်းချင်းဒီခြေချောင်းလေးတွေအကြားလေးတွေကိုနော်ညာဘက်6လောက်ကခြေသန်းအနေဘေဘက်6လောက်ရဲ့ခြေသန်းအတိတစ်ချောင်းလေးတစ်ချောင်းလေးအစင်လိုက်ခေလာလုတ်ပြီးတော့စီကြော်တာအဲ့ဒါဆွနတ်ပြက်နော်နောက်တစ်ခုကနော်ဥကောင်တစ်ခုလုံးကိုမစာလုတ်တာဆွနတ်ဖြစ်လေးပုံတစ်ပုံကိုမစာလုတ်တာကတော့ virus တစ်ခုလုံးကိုမစာလုတ်တာဆွနတ်ဖြစ်နောက်တစ်ခုကနားကိုမစာလုတ်တာနော်နားရဲ့အတွင်းနဲ့နားရဲ့အပြင်ကိုမစာလုတ်တာဆွနတ်ဖြစ်နော်ဒါကဆွနတ်နော်လေးခုကိုမစာလုတ်တာကိုတော့ပြန်နာရှင်တွေကဆွနတ်လို့တော့မပြောနော်မုစတဟပ်လောက်တော့ပြောတယ်နော်ဒီတော့လေးခုမစာလုတ်ခြင်းကဝူဇူမှာနော်ထဲလုတ်တဲ့လေလို့ပြောတဲ့ပြဏရှင်တွေလည်းရှိသလိုတချို့ကလေကုတ်မစားဘူးဆိုမှမလို့ဘူးလို့ပြောတဲ့ပြဏရှင်တွေလည်းရှိတယ်။ဒါကြောင့်တချို့ချို့ဝူဇူလုတ်တဲ့နေရာမှာလေကုတ်မစားလို့ရင်လည်းသူ့ကိုဘာမှအပြစ်တင်စရာမရှိဘူး။ဘာကြောင့်လဲလေကုတ်မစားကဒီလောက်ဟိုဆွနတ်ထဲမှာမပါဘူး။လေကုတ်မစားကလေဘင်းမစားလုံးဝမရှိဘူး။လေဘင်းမစားတော့လုံးဝကိုဟိုလူကိုမလိုအပ်တာ။ဒါတော့လေကုတ်ကတော့မစားလုတ်ချင်လုတ်လို့ရတယ်မုစတဟပ်လောက်တော့ဖြစ်တယ်။နောက်တစ်ခုကဝူဇူလုတ်တဲ့အခါမှာနော်အစင်းလိုက်လောက်တာနော်အရင်ကူလီလောက်တယ်ပြီးရင်နှာခေါင်းနဲ့ရေသွင်းတယ်ပြီးရင်မျက်နှာတက်တယ်ပြီးရင်လက်ဆေးတယ်နော်ပြီးရင်နော်မဆာလောက်တယ်ပြီးရင်ခြေထောက်ဆေးတယ်အထူးသဖြင့် first three ခုကိုနော်အစင်းလိုက်လောက်တာဆွနတ်ဖြစ်နောက်တစ်ခုကနော်တစ်ခုပြီးတာနဲ့နောက်တစ်ခုလောက်တာဥမာပြင်မျက်နှာတက်ပြီးတော့အလုပ်တစ်ခုထားလို့လိုက်တယ်ပြီးတော့မှလက်လာဆေးတာမျိုးမဟုတ်ဝူဇူကိုဇက်တိုက်လောက်ချင်းနော်ဆွနတ်ဖြစ်တယ်ဒါကဝူဇူရဲ့ဆွနတ်အချက်လေးတွေဖြစ်ပါတယ်နော်နောက်တစ်ခုကဘာလဲဆိုတော့နော်တချို့ချို့မီးတယ်နော်ဒီအင်သာနဲ့ရေချိုးကန်တွဲနေတယ်အင်သာနဲ့ရေချိုးကန်တွဲနေတဲ့နေရာမျိုးမှာဝူဇူလုတ်လို့ရလာနော်များသောအားဖြင့်ဥနောက်ပိုင်းအင်နေတော်တော်များများကအင်သာရေချိုးကန်တွဲသွားနော်အင်သာရေချိုးကန်တွဲပြီမဲ့လည်းပဲနော်အင်သာလည်းပဲသူ့အတူတတိတတ်တန်တတ်တတ်ရရနဲ့တတ်တတ်ပြပြန်ရှိတယ်ရေချိုးကန်လည်းသူ့အတူတတိတတ်တန်နဲ့တတ်တတ်ရရတတ်တတ်ပြပြန်ရှိတယ်အင်သားရေလေရေချိုးကန်နဲ့เนาะအင်သားဟိုအညစ်အကြေးတွေလည်းပဲရေချိုးကန်နဲ့စီးစရာမရှိဘူးအဲ့ဒါဆိုရင်အဲ့ဒီလိုတွဲတာဘာမှပြဿနာမရှိဘူးဘာမှပြဿနာမရှိเนาะနောက်တစ်ခုကเนาะကျွန်တော်တို့အခုဆိုရင်ဘူထိုင်အင်သားနဲ့ရေချိုးကန်နဲ့တွဲတယ်เนาะအဓိကဘာလဲဆိုတော့အင်သားနဲ့ရေချိုးကန်မတွဲရဘူးဆိုတာเนาะရေချိုးကန်နဲ့ဝင်တဲ့အချိန်အင်သားရဲ့အညစ်အကြေးတွေကရေချိုးကန်နဲ့ဟိုပိတ်ဆင်နေမယ်မြည်နေရမယ်ဒါမျိုးအခြေအနေကိုပြောတာเนาะလောလောဆယ်များသောအဖြစ်ကျွန်တော်တို့ဘူထိုင်အင်သားနဲ့ရေချိုးကန်နဲ့တွဲတာလုံးမဆိုင်လဲရိုးအင်သားချိုးကန်နဲ့တွဲတဲ့အိမ်အများစုကတတ်တရတတ်တရှင်းရှင်းရှိတယ်ဆိုရင်ဘာမှပြဿနာမရှိဘူး။နော်တလောကတချို့မေးတယ်နော်အဲ့လိုအင်သားရေချိုးကန်တွဲဆောက်တာမပိုင်ဘူးလား။နော်ဟိုဆိုပြီးတော့ကြားတယ်လို့ပြောတယ်။ဒါပေမဲ့အဲ့လိုလည်းပဲမရှိပါဘူးပိုင်တယ်။နော်ကျွန်တော်တို့လူတစ်ယောက်ကနော်သူ့လိုအပ်ချက်ချောက်အင်သားကိုနော်အင်သားကိုကိုယ့်ရဲ့အိတ်ခမ်းရဲ့နီးနီးနားနားမှာထားတယ်ဒါလည်းပဲပြဿနာမရှိဘူးပိုင်နေရေချိုးကန်နဲ့တဆက်ထဲထားတယ်တော့နှစ်ခုလုံးတတ်တန်ရှင်းရှင်းပဲဒါလည်းပဲပိုင်နေ။ဘာကြောင့်လဲဆိုရင်တမရမြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ကတော့တမရမဆလ္လာဆမ်နောက်ဆုံးအချိန်ဝေဒနာခံစားရတဲ့အချိန်မှာတမန်တော်ထပြီးတော့အစ်တင်ညာမသွားနိုင်ဘူး။ဒါတော့အစ်တင်ညာသွားဖို့ခွတ်တ
tamanama salaw sam ye ia ana ma pi ya de tamanama salaw sam ari khwat the ma istin ja twa de di lo di ga ni le be ti ya de ainda ko ni ni na na ma ko lo at cha cha ko tha de u ma phi ko lu ji de so yin no ain ye ainda ga ho ain naw phi ma lan shao bi twa ma tat lai nyai yin ya da ni ni na na ko kha ma be ko tat lai chin ne ari twa ainda ko khan ne ma tha ra le be ba ma pyatana ma shi u naw da tu ku wa chan lo ဝုဇူလုပ်တဲ့နေရာမှာနော်ဝုဇူလုပ်တဲ့နေရာမှာကေဗလာဘက်ကိုလှည့်ပြီးလုပ်တာနော်ဒါလည်းပဲနော်အင်တန်ကောင်းနေနောက်တစ်ခုကဝုဇူလုပ်တဲ့နေရာမှာကိုဒီလိုနေရာမှာလုပ်တယ်အဲ့ဒီနေရာကနေရာခက်မြင့်မြင့်ပါနေရာခက်မြင့်မြင့်နေရာခက်မြင့်မြင့်မှာလုပ်ဆိုတဲ့အလိုတော့ဘာလဲဆိုလို့ရှင်နော်ကိုလုပ်လိုက်တဲ့ဝုဇူရေကိုစီပြန်ပြီးတော့မစင်နော်ကိုလုပ်လိုက်တဲ့ဝုဇူရေကိုစီပြန်ပြီးတော့မစင်ဘူးအခုပလီတွေမှာဝုဇူလုပ်တဲ့နေရာမှာကျွန်တော်တို့ထိုင်နေခုံနေပေါ့နေရာမြင့်မြင့်မှာထိုင်ပြီးတော့လှုပ်တော့နော်ဝုဇူရေကအောက်ချသွားတဲ့ဝုဇူရေတွေပြန်ပြီးတော့မစင်ဘူးအဲ့ဒီလိုလှုပ်ချင်းကောင်းတယ်နောက်တစ်ခုကဝုဇူလှုပ်ပြီးသွားပြီလူတယောက်ကဝုဇူလှုပ်ပြီးသွားတဲ့အခါမှာနော်သူတီတူဝါဆိုတဲ့မူးကောင်းခင်ဘောကိုချူချီပြီးတော့အလ္လာဟုမဂျအလ်နီမင်းအတဝါဘီနာဝဂျအလ်နီမင်းအလ်မုတတဟီရင်ဆိုပြီးတော့နော်မူကောင်းပင်ကိုကြည့်ပြီးတော့သူတီတူဝါဖတ်တယ်တီတူဝါနဲ့အတူတူကလီမာရှာဟာဒတ်သူဖတ်အရှဒူအလ္လာအီလာဟ်အီလ္လာဟ်ဝအရှဒူအန်နမုဟမ္မဒန်အဘဒူဟူဝရာဆူလူဒါဖတ်ကြောင်းတမန်မကြီးဆလ္လာလာဟူအလัยဆမ်စီကနေပြီးတော့စာပစ်ချီတယ်အတိတ်ဘေကအလ္လာဟုမဂျအလ်နီယာအလ္လာကျွန်တော်မျိုးကိုပြုလုပ်ပြီးတော့မူပါမင်းအတဝါဘင်းတောဘာလုပ်တဲ့သူတွေဒီရဲ့အထဲတဲ့ကနေအလ္လာပြုလုပ်ပြီးတော့မူပါဝဂျအလ်နီမင်းအလ်မုတတဟီနင်နော်ယလကျွန်တော်မျိုးကိုနော်တန့်ပြန့်စွာနေထိုင်တဲ့သူတွေတန့်ရှင်းစင်ကြဲတဲ့သူတွေထဲကနေပြီးတော့အလရှင်ပြုလုပ်ပေးပါဆိုပြီးတော့အဲ့ဒီလိုအတိတ်ပဲရနော်အဲနောက်ထပ်ဒူအာတွေရှိတယ်ကျွန်တော်တို့အခုနော်အရှိမဆိုရင်လည်းချိန်တာနော်လက်ကိုစီးတဲ့အချိန်ဖတ်တဲ့ဒူအာနော်မျက်နှာကိုစီးတဲ့အချိန်ဖတ်တဲ့ဒူအာနော်ခြေထောက်ကိုစီးတဲ့အချိန်ဖတ်တဲ့ဒူအာဒီဒူအာတွေကတော့ဟာဒီစ်နဲ့အထောက်အထားရှိတဲ့ဒူအာတွေတော့မဟုတ်ဒီဒူအာတွေကတိုးပေမဲ့လည်းပဲပညာရှင်တွေကအထူးသဖြင့်နော်ရှိသူတော်စင်တွေကဒီတော်ဝါဒီကိုဖတ်ခဲ့တော်ဝါဒီရဲ့အတိတ်ပဲအရန်ကောင်းနော်တော်ဝါဒီရဲ့အတိတ်ပဲအရန်ကောင်းနော်ဒီလိုဒီတော်ဝါဒီဒီဖတ်ရင်ကောင်းတယ်မဖတ်လို့လည်းပဲဘာမှပြဿနာမရှိနောက်တစ်ခုကဝုဇူရဲ့ခြံနဲ့ရေဝုဇူလုပ်တယ်ဝုဇူလုပ်ပြီးတော့နော်ဝုဇူမှာခြံနဲ့ရေကိုတောက်ချင်းနော်ဒါကမုစတဟပ်ဖြစ်တယ်နော်အဲ့ဒါကိုနော်မတည့်ရပြီးတောက်ရမယ်ထိုင်ပြီးတောက်ရမယ်လို့အဲ့ဒီလိုသတ်မှတ်ထားတာတော့မရှိဘူးနော်ဒီတော့ဟိုထိုင်ပြီးတောက်နိုင်လည်းပဲရတယ်တချို့ကတမဟုတ်မတည့်ရပြီးတောက်ရမယ်အဲ့ဒီလိုထင်ကြတယ်မတည့်ရပြီးတောက်လို့လည်းပဲရတယ်ထိုင်ပြီးတောက်လို့လည်းပဲရတယ်နော်အတိတော့ဝုဇူမှာခြံနဲ့ရည်ဆိုတာဘာကိုပြောတာလဲဆိုရင်ခုခေတ်ခုခါကတော့ကျွန်တော်တို့လော်တာရီအိုးတွေနဲ့ဝုဇူလုပ်တယ်အဲ့တော့ဝုဇူလုပ်ရင်လုပ်ရင်လုပ်ရင်လည်းဝုဇူနော်လုပ်တဲ့ခြေတွေနဲ့ဝုဇူကိုဝုဇူလုပ်ဖို့ယူထားတဲ့ခြေတွေအခုမကုံသွားဘူးအထင်းမှာခြံသေးတယ်အဲ့အဲ့ဒီခြံနဲ့ရည်ကိုတောက်လိုက်တာပေါ့နော်ဒီတော့ကျွန်တော်တို့အခုပိုက်နေဆိုရင်တော့ပိုက်ကတော့ဒါကတော့ဖွင့်တဲ့လောက်တော့ကြာနေမှာပဲဒီတော့ပိုက်နေဆိုရင်တော့ဘလုံးစုတော့ဒီဆွန်နတ်ကိုအသာလုပ်တဲ့အနေနဲ့တော့ပိုက်ကကြီးနည်းနည်းယူပြီးတော့တောက်လိုက်တာဒါလည်းပဲတောက်လို့ရတယ်ဒါလည်းပဲအလိုတော်ဘာပါလဲဆိုရင်ဝုဇူလုပ်ချင်းကြောင့်တော့အသစ်တော်မှာဖဇီလတ်တွေရှိထားတယ်မျက်နာတွေခြေတွေလက်တွေဝုဇူလုပ်ရင်စီးတယ်နေရာတွေကနေပြီးတော့ကိုနာတွေကျွတ်သွားတယ်တနည်းအားဖြင့်အပြင်ပိုင်းတန့်သွားတယ်အပြင်ပိုင်းတန့်သွားတော့အပြင်ပိုင်းတန့်တယ်လို့ဒီရေကိုမျိုးချလိုက်တဲ့အလိုသဘောကရလာအပြင်တန့်တယ်လို့အတွင်းကိုလည်းပဲအလတ်ရှင်တန့်ရှင်းအောင်လုပ်တော့မှုပေးလိုက်ပါဆိုတဲ့အလိုသဘောဖြစ်တယ်အလိုသဘောဖြစ်တယ်ဒါပုစုရေကိုနော်တောက်ချင်းရဲ့နော်ဒီအလိုသဘောဒီလိုဖြစ်နိုင်တယ်ဆိုပြီးတော့ပြင်နာရှင်တွေကတင်ပြနော်ဒါကဝုစုနဲ့ပတ်သက်ပြီးကျွန်တော်တို့တည်တင်တိထိုက်တဲ့မစအလာလေးတွေဖြစ်ပါတယ်နော်ဝုစုလုံပြီးတဲ့နောက်နော်တောက်ဒီတဝါနဲ့နော်တုတ်လို့လည်းပဲရတယ်လို့မတုတ်လို့လည်းပဲရတယ်။နော်တိုးပေမဲ့လည်းပဲပြင်နာရှင်တွေကဘာတင်ပြလဲဆိုတော့နော်ဝုဇူနဲ့ဝုဇူလုပ်ပြီးတဲ့နောက်တဝါနဲ့တုတ်တော့တုတ်ပါ။တိုးပေမဲ့လည်းပဲလုံးဝပြောင်းချောင်းနေအောင်နော်မတုတ်နဲ့တဲ့ဝုဇူလုပ်ထားတယ်ဆိုတော့အဆူတက်လီတော့ခြံတာကောင်းနေတဲ့ဒါကနော်ဝုဇူလုပ်ချင်းရဲ့ဘာရကတ်တစ်ခုဒီမှာခြံနေလိမ့်နော်ဒီတော့ပြောင်းချောင်းတမန်မဆလောက်ဆန်းနော်များသောအဖြစ်မတုတ်ခဲ့တာမျိုးတွေလည်းပဲရှိတယ်အဲ့ဒီအတွက်ကြောင့်မို့လို့နော်ဒီတော့ဟိုတုတ်တော့တုတ်အကဲကိုလိုအပ်လို့တုတ်မယ်ဆိုရင်တုတ်ဒါပေမဲ့ပြောင်းချောင်းနေအောင်မတုတ်ဘူးဆိုရဲ့နော်အဆူတက်ကလေးတော့နော်လက်တွေမျက်နှာတွေခြေထောက်တွေမှာ
ချန်ခဲ့တာဘာကြောင့်လဲဆိုရင်ဟာဒီသ်တော်မှာတမန်တော်ကြီးဆလ္လာလာဟူအလัยဟိဆလမ်မိတော်မူထားတဲ့ကီယာမတ်တိချိုင်တမန်တော်ဆလ္လာလာဟူဆန်ကမိမိရဲ့အွမတ်တူအမသားတွေကိုကောက်ဆက်ရေကန်ကကြီးကိုရောလက်နဲ့ကိုရောတိုက်တော့ကိုရောတိုက်မယ်ဆိုတော့တလောက်များပြားတဲ့ကမ္ဘာလူသားတွေထဲမှာတမန်တော်ဆလ္လာလာဟူအလัยဟိဆလမ်ကမိမိရဲ့အွမတ်တူအမသားတွေကိုဘလို့လို့မှတ်မိမှလဲဆိုတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်အမိရှိတဲ့ငါအွမတ်တူအမသားတွေရဲ့ဝူဇူရဲ့လက္ခဏာတွေထင်ရှားနေလိမ့်မယ်တဲ့။တော့ထင်ရှားနေအလိုတော့ဘာလဲဆိုတော့ကျွန်တော်တို့ဝူဇူလုပ်ရင်တော့ဒီစီးကြောရတဲ့ဝူဇူလုပ်တဲ့အစိပ်ပိုင်းတွေကကီယာမတ်နေ့ကျရင်လင်းဝင်းပြီးတော့တောက်ပါနေလိမ့်မယ်။အဲ့ဒီလင်းဝင်းတောက်ပါမှုကိုကြည့်ပြီးတော့တမန်တော်ဆလောက်ဆံကတန်ခါရဲ့အွမ်မတူအွမ်မတာဆိုပြီးတော့တမန်တော်ချီဆလလာဟ်အလัยဟိဆလမ်မှတ်မိလိမ့်မယ်။တော့အဲ့ဒီခါတမန်တော်ဆလောက်ဆံမိမိအွမ်မတူအွမ်မတာတွေကိုကောင်းဆယ်ဘီခန်းကြီးခေါ်ခေါ်ပြီးတော့တမန်တော်ဆလောက်ဆံတိုက်ကြွေးလိမ့်မယ်ဆိုပြီးတော့အဲ့ဒီလိုတုံ့ပြန်မှုလာရှိထားပါတယ်။အလ္လာဟ်ရှေမတ်တခင်ကျွန်တော်အားလုံးကိုတင်ပြပါချက်လက်များလိုက်နာနိုင်တဲ့တောဖစ်ချင်းမြတ်တော်မူပါسبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين رب اغفر وارحم أنت خير الراحمين رب ارحمهم